ဘုရားရှိခိုးပြီဆိုလို့ရှိရင်ကိုယ်နှစ်ဖူးကကြမ်းမော်တိုက်နေတာဖြစ်ပေမဲ့လို့ဘုရားရဲ့ခြေကမိုးပေါ်မှာငါဥတိုက်နေရတယ်လို့ဆိုပြီးတော့စိတ်ထဲကရှီမှန်းပြီးတော့အဲ့လိုရှိခိုးမယ်ဆိုရင်ကောသလမင်းကြီးရှိခိုးလို့ရတဲ့ကုသိုလ်မျိုးကိုမှလည်းရ။ဘာဖြစ်လို့ဒီလိုပြောရလဲလို့ဆိုရင်စိတ်ဟာကြည်နူးမှုဖြစ်လာမယ်ပြိဋိဘံသံမိတာဘုရားပဲဖြစ်စေသက်တော်တရားဘုရားရှင်မှာပဲဖြစ်စေဒိဋ္ဌံတေနိဗ္ဗုတေစေဝသမေစိတ်တေတမံဖလံဆိုတဲ့စကားရှိတယ်သက်တော်တရားမြတ်စွာဘုရားကိုရှိခိုးတာပဲဖြစ်စေပြိဋိဘံသံမိမြတ်စွာဘုရားကိုရှိခိုးတာပဲဖြစ်စေစိတ်ဓာတ်ချင်းတူညီစွာထားပြီးတော့